Cunha! What a မင်္ဂလာပါပရိသတ်ကြီးများခင်ဗျာဒီနေ့မှာတော့ Manchester United ပရိသတ်တွေကြားရေပန်းစားနေတဲ့ကစားသမားတစ် Matheus Cunha ရဲ့အပြောင်းအရွှေ့သတင်းနဲ့ပတ်သက်ပြီးဆွေးနွေးတင်ပြပေးသွားမှာပဲဖြစ်ပါတယ်နီးပြ Erik ten Hag ရဲ့နေရာမှာ Ruben Amorim ရောက်ရှိလာတဲ့အခြေအနေမှာ Cunha ရဲ့ United ကိုရောက်ရှိလာခြင်းကဘလို့အချိုးကျေးဇူးတွေယူဆောင်လာနိုင်မလဲဆိုတာကိုလေ့လာကြည့်ရအောင်ပါတဲ့တိုက်စစ်ပိုင်းကိုပုံမပြောင်းလဲနိုင်စေခြင်းMatheus Cunha ဟာတိုက်စစ်ပိုင်းမှာဘယ်နေရာမဆိုကစားနိုင်တဲ့ကစားသမားတဦးပါသူဟာဗဟိုတိုက်စစ်မှုအဖြစ်လဲကစားနိုင်တယ်လို့တောင်ပန်နှစ်ဖက်မှာလည်းဖြန့်ချက်ကစားနိုင်ပါတယ်ဒါအဖြစ်တိုက်စစ်နောက်ခံလူ attacking midfielder အဖြစ်လဲကစားနိုင်စွမ်းရှိတာကြောင့်နီးပြ Ruben Amorim အတွက်တိုက်စစ်ပိုင်းမှာရွေးချယ်စရာတွေပုံမများပြားလာစေမှာပါAmorim ဟာ Sporting CP မှာ 3-4-3 ဒါမှမဟုတ် 3-4-2-1 ပုံစံတွေကိုအဓိကထားအသုံးပြုခဲ့သူဖြစ်တာကြောင့်Cunhaရဲ့ဘက်စုံသုံးနိုင်စွမ်းကသူ့ရဲ့နီးစနစ်နဲ့ကိုက်ညီမှုရှိပါလိမ့်မယ်။လိုအပ်သလိုပုံစံအမျိုးမျိုးနဲ့ပွဲထွက်နိုင်တာက United ရဲ့တိုက်စစ်ကိုပုံမပိုင်နိုင်စေမှာတေးကြပါမယ်။နှစ်ဂိုးသွင်းစွမ်းရည်နဲ့ပြီးခဲ့တော့ရာသီစွမ်းဆောင်ရည်Cunhaဟာအခွင့်အရေးရရင်ဂိုးသွင်းယူနိုင်တဲ့ကစားသမားတဦးပါ2023-2020ရာသီမှာသူဟာ Wolverhampton Wanderers အထက် Premier League မှာ30ပွဲကစားခဲ့ပြီး10ဂိုးသွင်းယူက9ကြိမ်ဂိုးဖန်တီးမှုပြုလုပ်ပေးနိုင်ခဲ့ပါတယ်။ပြိုင်ပွဲဆောင်36ပွဲမှာစုစုပေါင်း10ဂိုးသွင်းယူပြီး6ကြိမ်ဂိုးဖန်တီးမှုပြုလုပ်ခဲ့ပါတယ်။ United ဟာပြီးခဲ့တဲ့ရာသီတွေကဂိုးသွင်းယူဖို့ရုန်းကန်ခဲ့ရတာကြောင့်Cunhaရဲ့ဂိုးသွင်းစွမ်းရည်နဲ့ပြီးခဲ့တဲ့ရာသီကပြသခဲ့တဲ့စွမ်းဆောင်ရည်တွေကအသင်းအတွက်အထောက်အကူပြုပါလိမ့်မယ်။ Amorim ရဲ့တိုက်စစ်မင်းတင်တဲ့ကစားဟန်အောင်မှာCunhaဟာဂိုးသွင်းအခွင့်အရေးတွေပုံမရရှိနိုင်မှာပါ။3. ပြင်းထန်သောဖိအားပေးကစားခြင်းနဲ့ဘောလုံးပြန်လည်ရယူခြင်းCunhaဟာပြိုင်ဘက်ကိုပြင်းထန်စွာဖိအားပေးကစားရမှာအားတန်ပြီးဘောလုံးပြန်လည်ရယူတာမှာလည်းအလွန်ထက်မြက်ပါတယ်။ဒါဟာ Amorim ရဲ့နီးစနစ်ပိုင်းဆိုင်ရာလိုအပ်ချက်တွေနဲ့ကိုက်ညီပါတယ်။ Amorim ဟာကစားသမားတွေစီကနေပြိုင်ဘက်ကိုဖိအားပေးကစားတာဘောလုံးအမြင့်ဆုံးပြန်လည်ရယူတာတွေကိုတောင်းဆိုလေ့ရှိပါတယ်။အသင်းရဲ့ရှေ့တန်းကနေစတင်ပြီးပြိုင်ဘက်ကိုဖိအားပေးနိုင်တာကပြိုင်ဘက်ရဲ့ဘောလုံးတိဆောက်မှုကိုအနောက်ရှက်ပေးပြီးဘောလုံးပြန်လည်ရရှိဖို့ပိုမိုလွယ်ကူစေမှာဖြစ်ပါတယ်။၄. နုပြိုပြီးအလားအလာရှိခြင်းအသက်25နှစ်စာရှိသေးတဲ့ Matheus Cunha ဟာဘောလုံးသမားဘဝအကောင်းဆုံးကာလကိုမရောက်သေးပါဘူး။သူဟာအနာဂတ်မှာပိုမိုတိုးတက်လာမယ့်အလားအလာများစွာရှိပါတယ်။ United ဟာရေရှည်အတွက်ယင်းနှိမွတ်မှတ်မှုတွေလက်ဆောင်နေတာဖြစ်ပြီး Cunha ဟာအဲ့ဒီစီမံကိန်းရဲ့အရေးပါတဲ့အစိတ်ပိုင်းတစ်ခုဖြစ်လာနိုင်ပါတယ်။ Amorim ဟာလူမဲကစားသမားတွေကိုအခွင့်အရေးပေးလို့ရှိတာကြောင့်Cunhaအတွက်လည်းအလားအလာကောင်းတွေပိုမိုရှိနိုင်မှာပါ။၅. ပြိုင်ဆိုင်မှုဖန်တီးပေးခြင်းCunhaရဲ့ရောက်ရှိလာခြင်းကတိုက်စစ်ပိုင်းကတခြားကစားသမားတွေထက်တဲ့ Rasmus Højlund, Anthony, Bruno Fernandes တို့အတွက်လည်းကျမ်းမာတဲ့ပြိုင်ဆိုင်မှုကိုဖန်တီးပေးပါလိမ့်မယ်။ Amorim ဟာ Cunhaကိုနံပါတ်10နေရာမှာဖြစ်စေကွင်းလယ်မှာနောက်ချပြီးဘောလုံးပေးပို့မှုတွေကိုဥဆောင်စေတာမျိုးဖြစ်စေအသုံးပြုဖို့စီစဉ်နေတယ်လို့သတင်းတွေထွက်ပေါ်နေပါတယ်။ဒီလိုအသုံးပြုမှုက Bruno Fernandes ရဲ့နေရာအတွက်ပြိုင်ဆိုင်မှုကိုဖန်တီးပေးနိုင်ပြီးကစားသမားတိုင်းဟာပွဲထွက်ခွင့်ရဖို့ကြိုးစားအားထုတ်လာတာကြောင့်အသင်းရဲ့အလုံးစုံစွမ်းဆောင်ရည်ကိုတိုးတက်စေမှာဖြစ်ပါတယ်။ Amorim ဟာကစားသမားအားလုံးကိုအကောင်းဆုံးပုံစံရရှိအောင်တွန်းအားပေးရနီးပြတဦးဖြစ်တာကြောင့်Cunhaရဲ့ဝင်ရောက်လာမှုကအသင်းအတွက်ကောင်းမွန်တဲ့ရက်လက်တွေယူဆောင်လာနိုင်မှာဖြစ်ပါတယ်။ခြုံငုံပြောရရင်တော့ Matheus Cunhaရဲ့ Manchester United ကိုရောက်ရှိလာခြင်းဟာနီးပြ Ruben Amorim ရဲ့နီးစနစ်ပိုင်းဆိုင်ရာလိုအပ်ချက်တွေနဲ့ကိုက်ညီပြီးတိုက်စစ်ပိုင်းကိုပုံမအားဖြည့်ပေးခြင်းဂိုးသွင်းစွမ်းရည်ပြီးခဲ့တဲ့ရာသီစွမ်းဆောင်ရည်များပါဝင်ပြင်းထန်စွာဖိအားပေးကစားနိုင်မှုနှုတ်ပြိုပြီးအလားအလာကောင်းများရှိခြင်းပြိုင်ဆိုင်မှုဖန်တီးပေးခြင်းစတဲ့အချက်တို့ကြောင့် United အတွက်အလွန်အရေးပါတဲ့အပြောင်းရွှေ့တစ်ခုဖြစ်လာမယ်လို့မျှော်လင့်ရပါတယ်။နောက်ဆုံးအနေနဲ့ပရိသတ်ကြီးများလည်း Matheus Cunha ရဲ့ United ကစားသမားဘဝအောင်မြင်ပါစေလို့ဆုတောင်းပေးရင်ဒီနေ့ရဲ့သတင်းတင်ဆက်မှုကိုဒီမှာပဲအဆုံးသတ်ပါစေ။နားဆင်ပေးကြတဲ့ပရိသတ်ကြီးများကိုကျေးဇူးတင်ရှိပါတယ်။